เนรอลาเยจอ6ရက်2024ခုနှစ်ဒီဇင်ဘာလ21ရက်တောက်ကြနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဦးကျင်းဒေါ်ချောစုမြတ်သူဓမ္မသိင်္ဂီတာကြီးမောင်တီဟာသူကျင်းတားငယ်မောင်လင်္ကာကျင်းမိသားစုနှင့်ဓမ္မမိတ်ဆွေများဤဆင်းရဲကျင်းပပြုလို့အပ်သောအွန်လိုင်းဓမ္မသဘင်နှင့်ဆက်လင်း၍ကျေးဇူးတော်ရှင် ပါမခကျုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားခြင်းဖြင့်ပေးသနာတော်မူပါယံဖျားပြီတော်ခြေတော်စုံဥခရေရိုသေးစွာရှောက်တာအပ်ပါသည်ဖျားသာသနာတော်2005ရာ60နှစ်မြန်မာတက္ကရာ1024ခုနှစ်နှစ်တော်လာပြီကျော်6ရက်နိုင်ငံတကာနှစ်2022ခုနှစ် ဒီဇင်ဘာလ24ရက်နေ့တွင်အွန်လိုင်းမှာဟောကြားတော်တရားဒေသနာတော်ဘယ်သူအမှားလဲအပိုင်းသုံးမနေ့ကဟောတဲ့အထက်မှာမြတ်စွာဘုရားရဲ့တိုက်တွန်းချက်ကသိခိနိဗ္ဗာန်မတ္တနောရှင်ကကိလေသာညှိမှုအတွက်ကြိုးစားပါ သင်ယူပါရှင်ထဲမှာရှိနေတဲ့ကိလေသာတွေငြိမ်းအောင်ဘယ်လိုလုပ်ရမလဲသင်ယူပါကျင့်သုံးပါဆိုရှင်ထဲမှာရှိတဲ့ကိလေသာတွေငြိမ်းဖို့အတွက်သင်ယူပါကျင့်သုံးပါဆိုဘာသင်ပြီးဘာကျင့်သုံးရမှာတော့ဆိုသီလအကြောင်းသင်ယူပြီးတော့သီလကိုကျင့်သုံးပါတမာတိအကြောင်းသင်ယူပြီးတော့တမာတိကိုကျင့်သုံးပါ ပညာအကြောင်းသင်ယူပြီးပညာကိုသင်ကြမှာသာသနာတော်မှာကျင့်စရာဆိုတော့သိခါ3ရက်အကျင့်မြတ်ပဲရှိတယ်ပေါ့သီလသမားကြီးပညာဆိုတဲ့ဒီကျင့်စရာတွေကျင့်မှရှင်ထဲမှာရှိတဲ့ကိလေသာတွေငြိမ်းတော့မှာဖြစ်တယ်ကိလေသာတွေရှိနေရင်တော့တန်တရားထဲမှာပြေးနေအောင်မှာပဲလို့ဆိုလိုတယ်အဲ့လိုမပြေးကျင်တော့ဘူးတန်တရားဟောကလွတ်ချင်နေဆိုရင်တော့နိဗ္ဗာန်ကိုယ့်ရဲ့ ရှင်ကအငြိမ့်တက်အတွက်ဟိုသင်ယူပါကျင့်သုံးပါလို့မနေ့ကဒီလိုမြတ်စွာဘုရားတိုက်တွန်းခဲ့တယ်။ဟုတ်ပြီ။အဲ့တော့ကျင့်သုံးပြီဆိုတဲ့အခါမှာပထမရှောင်းရံဆောင်းရံဆိုတာလာတယ်ရဲတယ်။တကယ်ကတော့လူတယောက်လူကောင်းဖြစ်ဖို့ဆိုတာ မလုံးသင်္နာကိုရှောင်ပြီးတော့လုံးသင်္နာလုံးမှလူကောင်းဖြစ်တာဟုတ်။လောကကြီးမှာနှစ်မျိုးပဲရှိတယ်။မလုံးသင်္နာကိုမလုံချင်းနဲ့လုံးသင်္နာကိုလုံချင်း။အဲ့တော့မလုံးသင်္နာတော့မလုံပါဘူး။လုံးသင်္နာကြတော့မလုံဖဲနေပြန်လို့မရဘူးသူက။မလုံးသင်္နာကိုရှောင်ကိုရှောင်အောင်မယ်။လုံးသင်္နာကြလုတ်ကိုလို့ဒီနှစ်ခုကရှင်တွဲနေတာအများလား။နော်။တစ်ဖက်ကမလုံးသင်္နာကိုရှောင်လုံးသင်္နာကိုလုံ အဲ့ဒါမှလူလောကကြီးပွားရေးစာဖြစ်တယ်။မြတ်စွာဘုရားရဲ့လမ်းညွှန်ချက်ဟာလေဒီတိုင်းပဲ။အဲ့မှာမလုံသင်္နာရှောင်မှုနဲ့လုံသင်္နာလုံဖို့ဘယ်နှစ်ဒီနှစ်ခုကဖြိုင်းနှုတ်သွားတာဖြစ်တော်လဲပဲ။တတိပေးတဲ့အခါဘယ်ဟာစပေးရမလဲ။တတိပေးတာဘယ်ဟာစပေးအမှတ်တမဲ့နေရင်ဒါမသိဘူးစဉ်းစားတတ်ရမှာဒါ။ မလုံးသင်္နာကိုအရင်ပြောမှလားလုံးသင်္နာကိုအရင်ပြောမှလားဒါကိုကိုမေးခွန်းထုတ်ကြည့်ဟုတ်ပြီလုံးသင်္နာနဲ့မလုံးသင်္နာနှစ်ခုရှိတယ်နှစ်ခုရှိတဲ့ကဘယ်ဟာကိုအရင်ပြောမှလဲလို့ဆိုရင်မလုံးသင်္နာကိုအရင်ပြောအောင်လုံးသင်္နာကဒုတိယပြောအောင်မင်္ဂလာတုတ်ကိုကြည့်လိုက်လေပေါင်းသင်းဆက်ဆံရေးနဲ့ပတ်သက်ပြီးနံပါတ်1အာသေယနာသဗလနာ ဘာလာနဲ့မပေါင်းတဲ့နဲ့ဆိုအရင်ပြောတယ်အဲ့ဒါကိုအရင်တားရမှာပြီးတော့မှလမ်းဖွင့်ပေးရမှာတစ်ဖက်ကပဏိတာနဲ့စသေးဝနာပညာရှိပေါင်းရတယ်လမ်းဖွင့်လမ်းညွန်တဲ့ပုဂ္ဂိုလ်ရဲ့ထုံတန်းစင်လာဟာဟိုစနစ်တကျလမ်းညွန်တဲ့ပုဂ္ဂိုလ်ပေါ့လေပြောကြရင်ပြောတယ်လူမဟုတ်ဘူးစနစ်တကျလမ်းညွန်တဲ့ပုဂ္ဂိုလ်ဟာတဲ့ မလိုက်ရမယ်လမ်းကိုအရင်ပြောရမယ်တဲ့လိုက်ရမယ်လမ်းကို
ลั้นส่งลั้นกว่ายောက်နေလို့ရှိရင်တကယ်လမ်းညွန်တာစနစ်တကျလမ်းညွန်တဲ့ပုဂ္ဂိုလ်ဆိုရင်မင်းလဲဝဲလမ်းပဲကိုမသွားနဲ့လက်ရပဲကိုသွားဒါလမ်းညွန်တာမသွားနဲ့ဆိုတာအရင်ပြောရမယ်သွားဆိုတာနောက်မှာပြောဒါဘာကြောင့်မတမဲပြောခြင်းလို့ပြောတာမဟုတ်မလို့ရမှာရှောင်မိုးကပူအရေးကြီးတယ် ສະບາດຕະຄູກະພ່ອຍີນະຄວက်ຕະຄວက်ກະໄສຂັດຖ້າແດ່ຕະແຄກະອໄສບໍ່ຄັດລູນິຍောက်ກະລູຕຽောက်ກະອັນແດ່ເອົາຕောက်ຜູ້ສຸລຸຊິນທຸບາຍິນຕະລິໄປຫຍັງບໍ່ລູຊິຫໍລະອໄສຂັດຖ້າແດ່ດາລົງບໍ່ຕောက်ແດ່ດາອໄສບໍ່ຄັດເອີ້ລໍບໍ່ຕောက်ຫຍັງມາໂອຍິນທີ່ບໍ່ລູແດ່ຕောက်ຫຍັງມານອກທີ່ບໍ່ລູແດ່ တို့တော့တပြိုင်နက်တော့ပြောအောင်ပါပဲဒါပေမဲ့ဥစ္စာပြင်တင့်နေနှစ်ရှိတယ်သူကအဲ့တော့ကြောင့်မလို့မြတ်စွာဘုရားကရှင်နေကအငိမ့်တက်ရဖို့အတွက်လိုအပ်မဲ့ဟာတွေမလိုအပ်မဲ့ဟာတွေပြောတဲ့အခါမှာဒီပုံစံနဲ့ပြောလို့ရှိတယ်နော်အဲ့တော့ရှင်နေကကိလေသာတွေငြိမ့်ဖို့အတွက်သစ္စောတိယာ အပကပေါအမယောရိတပိတုနောအကောဒနောလောဘပပဝိဝိသဝိတရိမုနိပညာရှိတဲ့ပုဂ္ဂိုလ်ဟာနိဗ္ဗာန်ရဖို့အတွက်အမှန်တရားပေါ်မှာယက်တည်လိုက်အမှန်တရားကိုယက်တည်ရမယ်ဆိုရင်ဘယ်အမှန်တရားသုံးမျိုးဒီမှာဖော်ပြထားတယ်သစ္စောဆိုတာအမှန်တရားက၃ခုရှိတယ် ပါလို့ဆိုလို့ရှိရင်စကားပြောရင်မှန်တာပဲပြောမူတာဝါဒနဲ့မပြောတဲ့သစ္စာဝါစာဝါစာသစ္စာဆိုတာတခုနောက်တစ်ခေါက်ကအမြင်မှန်လေအရေးကြီးတယ်တမ္ပတိဋ္ဌိဆိုတဲ့အမြင်မှန်အရေးကြီးတယ်တခုလုံတော့မယ်ဆိုလို့ရှိရင်အပြောမှန်တာတော့အခြေခံနဲ့ပြောလိုက်တာမင်းအမြင်မှန်မို့လို့တယ်နောက်တစ်ခုအမှန်ကပါတော့လမ်းစဉ်မှန်မို့လို့တယ်အမှန်သုံးချက် အမှန်သုံးချက်ပေါ်ရပ်ပြီးတော့ရှောင်းတဲ့နာကိုရင်ရှောင်းအောင်မယ်ဒီလိုဆိုလို့ရပေါ့နိဗ္ဗာန်သွားမယ်ဆိုရင်မှန်တရားပေါ်ရပ်တည်အမှန်တရားဆိုတာခုနပြောသလိုကိုယ်ကိုယ်လိမ့်လိမ့်လိမ့်ပြမပြောနဲ့လိမ့်လိမ့်လိမ့်ပြမပြောနဲ့အမှန်တိုင်းမှန်တိုင်းပြောဆိုခြင်းဆိုကိုချင်းတရားပေါ်မှာဒါသီလကိုရည်ညွှန်းတာပေါ့နော်သီလကိုရပ်တည်လိုက်ပြီးတော့အမှန်မြင်တာ အမှန်မြင်တာအမှန်မြင်တာတမ္မာဒိဋ္ဌိပဲလေရိုက်အန်ဒါစတန်ဒင်းအဲ့ဒီအမှန်လည်းသိအရေးကြီးတယ်အဲ့တော့ဒီမှာဖော်ပြထားတာသစ္စာဆိုတာနဲ့ပတ်သက်ပြီးတော့ဝစီသစ္စာဘုဒ္ဓဘာသာကိုရှောင်တယ်ဝစီသစ္စာနံပါတ်၁နံပါတ်၂ကညာနသစ္စာအမြင်မှန်တာတမ္မာဒိဋ္ဌိကိုရည်ညွှန်းတယ်နံပါတ်၃ကမေက္ခသစ္စာ လမ်းစဉ်မှမဟုတ်အဲ့တော့မန္တရားဘောရက်တိလို့ဆိုတဲ့နေရာမှာအခြေခံအဖြစ်ဝစီတစ္ဆာပေါ့မှာမြန်ရိုးသားဖြောင်းမှတ်တဲ့ပုဂ္ဂိုလ်ဖြစ်မှဒါဖြစ်တာဟုတ်နှုတ်ကိုဆိုရင်ကမ္မထာအထုတ်ပြီးတချို့ကမရိုးသားဘူးလေဟောတစ်ဖက်ကတစ်ဖက်ကလူကတရားရလို့တမာရီရတယ်ဆိုရင်သူကတမာရီမရဘူးလို့ပြောမှရှက်တော့သူလည်းရတယ်လို့ပြောတတ်တယ်ဒါရှိတတ်တယ်ဒါတွေ ရောက်တယ်မရှိမှုရှိတယ်ဒါတွေကတော့ဟိုတစ်ဖက်သားတဲ့အောက်ကျသွားမှဆိုတော့ရှက်လို့လိမ်ပြောတာအဲ့တော့အရေးကြီးတာမလိမ်မိုးကအရေးကြီးတော့မှန်တရားပေါ်ရက်တရားအဲ့တော့ဒီသစ္စာသုံးမျိုးကိုမှတ်ဖို့လိုတယ်သစ္စာသုံးမျိုးကနံပါတ်၁ကဝစီသစ္စာမှန်တာပဲပြောမယ်ကိုချင်းတရားလား နမနိကညာနသစ္စာအမှန်မြင်မှုလို့တယ်ကိုသွားမဲ့လမ်းကြောင်းကိုလုံးမဲ့အလုံးနဲ့ပတ်သက်ပြီးမြင်းနေလို့တို့ရပေါ့အမှားမြင်သွားလို့ရှိရင်လုံးတဲ့ကလမ်းကြောင်းလွဲတော်နိုင်တယ်လीအဲ့တော့နောက်တစ်ခုကတော့မေက္ခသစ္စာဆိုတာမေက္ခသစ္စာဆိုတာဒီမေက္ခလမ်းကြောင်းကိုပြောတာဟိုသစ္စာ၄ပါးတည်းကမေက္ခသစ္စာကိုပြောတာမဟုတ်ဘူးเนาะသစ္စာမေက္ခလမ်းကြောင်းမှန်ရမယ်
Ero kuchen dia ni ne wasi desa si bide nauma. Yana desa lu sure mi mane dinya. Mega desa sure kudware lanyo ama lanse ma. Eri mandia si bide ka shawya maria pari rozo. Apa kapor? Pakapa sura. Yain bia mu. Amiana nirenia ma yain bia mu sura mishia. Oh, meda dote male sura rasiri. Alo meda dote. Oh, ya bu ni jana vali. Ai meda dote male apakapo sa pare. Meda dia boro mesre. Apakapa. Pakapa sura. Yain bia. Pari yain biara rose, seita yain biare, no amuya yain bat yain biare, go amuya yain biare, yain bia mu, don mu shirer. Erao yain bia mu rego, pa kapia lo kore, pa kapa, pa kapa. E yain bia chen, ane tarego, dongu, kaya, pa kapia, kaya, pa kapa. Saita pakapa, wasa pakapa, tabo kaika pakapia, wasadika pakapia, sedadika pakapia. Ku muya, no muya, mano se muya. Kaika wasinga mano kang kwede lu, lu tobi kwede. Saita kale ma yambia ya uzo, saita yambia resura. Lua, say ni thane pade biro. Magaone say muira. Say da pa kabiyaga, no? Magaone say di muire. Magaone say di muire. Arima, di pa kabiyane pade biro. Tangari ne pade biro le, hora ari sire. Yasabia, hora ari sire. Ma, kaya pa kabiyasura. Kure dewe jire pukuri e shia ni viro. Kulu kalan thai ne shi jo dede. Uma dansi ni re ni ama. Amiya dansi re ku yau de sen ne msa mene shi jo dede. Ta u kaya pakabia lu kore. Shain bia mu lu kore. Eri yain bia mu jau. Chana du dia makana ino yam shi jara re shi re le. Ta kaya pakabia lu kore. Wasi pakabia sura, luji ni cakap biar ni le, tapi sunu ni le, cakap piak biar ramu ni. Ari ari, wasi pakabia lu korang, dah ti dah itu ku biar biar, no. Amian sunu ni le, cakap, wembiro, leh mesau mana piak biar le, dah wasi pakabia. Mano pakia pakabia sura, sejajar dan, jangan tengah ada solusi, di. Pakabia, pakapa sura di, senje mu biasa ni, yang saya ni mu yari u shawar le, umam eh, kanek kanek mah, kure wajib le buku ni, wangai le buku tu ni jare suatu, mihon thalo, payah lo sen, ajiu, mih payah ya mula biar, tegap pun ye, tegap pun pun gue siapa dah la, pun ya bawa mula. Pecah ni solusian ni dekat belu ya bapla, no? Senjai musa aite, dekat tu, mieta ni kiri dua orang, di, apa tu bapak mah turusi le kacaroh, naga nyata dia balar. Ari mah, nyanyi niwangi jisoh mieta leka. Oh, ye thare ka, bichon thare ka cha. Pien me ka, po kao ni wena. Weno ari nanga nyata ha, dekha pai chano. Ay na lu riu panjare. Dekha pai lu yam la, chano dekha pai chane pai lu yam la. Pio bhi ma pai ta. Eh, di lu dore lu ame. Mo do cho chano, duwa bio, duwa ko yu sa si am lo, lo desu, lo cha le. Era riu kora, yen che mu, adika aro, Saya saya muri malu aku jenje musi amel. Eh ada iye cira. Kau muiya, nau muiya jenje amel. Sedah jenje amel. Terus lulu.
Jahani masuk lain nalar ini, ni apa? Yurai jahani dalu sih. Di kene masih ni kita uin sedalah dah, yang dah muda kubel terus lor. Di kure oh talo ne bukul lewe, kune dure lu tuin se dah saya yang dah muda. Lumian lu sih. Kone baham chubulu. Kore tarepoku dhima me piura ala seita pa khabiyave. Chansayne lutru solure. Ero miyaswabhyaga di somare kama. Ero riva pahare doi. Diya apakapoor. Me nevangu yauchane surushin. Namadhi chansaynari malopane kong shonglai baha. ใช่ใช่หน้าเดียวไม่ใช่ป่าสิเนี่ยพิลุษิมบาพิจดงสิใช่ใช่หมู่จังพิวปีลุษิเอชิมยาลามเอชิมยาลาเรียกคำว่าพิจารณาดีเด็ดเดียวแต่ยังว่าเนอะใช่ใช่หมู่กูเย่กายกันกูมุยายใช่ใช่หมู่พิโอสุใช่ใช่หมู่สิทธายใช่ใช่หมู่ถ้าเรื่องยังช่างไรบ้างเนี่ยปีเรียกอะ อ่ะมาโย่ลีซ่าลูเร่มายาเสียดไม่ใช่บ้านเนี่ยไม่ใช่เสียบูเร่กูชิวตาพยองไปยังไงมายาสุราบาบิโอราดงสุราชกูมาเก้าหน้าลูท้าบีโร่มาเก้าหน้าลูเดลูลูมาดีเสียเช่นเนี่ยเล่นเล่นลูมูดีมายาลูกคนนี้ถ้าเล่กูจะเป็นอะไรลูกเขาลูเทนเสียเช่นอะไรอะ มายาเว่มะก้ามุลบีโร่มะก้ามุลบเดสระลูมันดีเสียจังลูมันดีเสียจังพงเวโวโจซาเร่กูมโหดาลูดาเร่กูพงเวโวโจซาเร่กูมายาลูกคอร์เอ็ดชัวร์มายาสระมิวส์บีเรจิวไลปีเต็นเนจาร์มายามยาเร่มายามยาเร่ชาวจาร์เล่สีดาเว่มิวส์บีเร่สีดามิวดามิวดามีกงสีดามายาสระ กูมโหดาลูบีโร่แต่ชาลูดีไม่ดีเสียเจน่าพงเวเจน่ามายาเอริมายามิวฮะโยดาพชอมาบุกพิเศษสีดำมายาชอมาสีบาสีเนี่ยเนี่ยเป็นยาวเชียงมีพชอมายามโยดาพชอมายามกูมโหดาลูยังวงขันเยี่ยมไหมมาตัวเองมาเลยแต่ดูลูดาส่วนลูดีมาวงขันเยี่ยมไหมกูมโหดาลูดาบีโร่ เขาเนี่ยลูกเที่ยวไปรู้มาไม่เจอสานี่เออเนี่ยบางอย่างว่าสัตว์ที่เชี่ยงลีรีมาบ่ายเป็นลูกเนี่ยบางอย่างไม่ฮะเนี่ยเช่นเนี่ยกินได้ยี่หมูสัวเออลีซ่าลูเร่มาอย่างเกี้ยไหมเนี่ยน่าจะคือว่ารีจับปีตุนอร์ลูซาร่าพอเนี่ยนี่จ้าบ่าวเนี่ยเดนเนี่ยนี่จ้าไอ้เช่นว่าตุรุตุรุพี่อ๋อบีโร่ไม่ได้ยังลูกเด็ดคงได้เด็ดลูกขวาร์ คุกเข่าช่องในมาราลูเดี๋ยวเนี่ยเดี๋ยวกวยองลูกทารุเช่นเทราลูพี่จารันถ้าอารมณ์ฮะปิดตัวน้าวาสารุคอร์เพื่อสิ่งที่คุกพิโอกวยตัวตุรุตุรุเนี่ยพิโอเลยเช่นเรื่องลูกเดี๋ยวเนี่ยเดี๋ยวไม่เดี๋ยวไม่ได้เรื่องอะไรตุยทูเลยเอ้ยเราอยู่เลยลูกอ่ะลูกบ้านเนี่ยรีดับปิดตัวน้อ อ๋อรีดับไปตัวน้อที่คงได้เด็กเราดีเราว่าชาวมาดูเนี่ยดูมันเด็กเพี้ยตามไปสิมันเพี้ยวันเนี่ยที่จะเอาอยู่ชาวมาเลยสุดแต่ชาวไม่หายเพี้ยวนะน้องเอ็กโก้เดนอร์ไม่โดนอะไรมาจีเนี่ยเด็กมันเลยมาทานเนี่ยเสียงยูเลยมาพูดเนี่ยตุ้มยาวเลยโดนทำจีไม่จีไหน ไม่เจนได้หาก็จะมีวิโรธทว่าทำไมถึงเนี่ยยังยูไม่ทานเนี่ยโลบะปะปะสู้ยุดเดไม่ได้อารมณ์เจเนโลบะรีไม่ต้องนำมาพิสูจน์เนี่ยน่าเด็กค่ะวิวิสันวิวิสาสระ
Misriya objora. Misriya deyasa. Luha apone nevi menu. Apone nevi menu. Nyadare same issue. Misriya sa, nyadare same issue to obe. Tu miago. Mabijin. Goyatare queen you, meshejena. Tomo. Go, go. ပစ္စည်းပဲဖြစ်စေကို့ဟာပဲဖြစ်စေသူများနဲ့ဆက်တံမလို့ချင်တာဒါလည်းအမျိုးမျိုးတော့ရှိတယ်ပေါ့မစ္စရိယကြောင့်ဖြစ်တာမျိုးဆိုလို့ရတာအဲ့တော့မစ္စရိယရဲ့တော်တရားကအာဝတ္တမစ္စရိယတဲ့နေရာထိုင်နေတဲ့ပတ်သက်ပြီးမစ္စရိယဖြစ်တယ်အတူတူဘလို့မစ္စရိယဖြစ်တယ်ဆိုလို့ရှိရင်မိထားဝရရောက်ရင်တောင်မှအထုပ်ပေးရချပြီးပေါင်ကားထိုင်တဲ့လူရှိတယ်လေသူများလာထိုင်မှဆိုလို့ဒါလည်းမစ္စရိယလို့ခေါ
ตะเตะโหตุนยาโหขွင့်ยิ้มไม่ไปจินน่ะตะမျိုးตะเตะโหตุนยาโหขွင့်ยิ้มไม่ไปจินน่ะตะမျိုးบ่เนาะกุละเมสริยะกุเนี่ยยินนี่ได้ดูตุนยาเนี่ยไม่ยินนี่สิจินมุไม่เสร็จด้วยสิจินมุกูย่าได้ขွင့်ยิ้มอยู่ตุนยาไม่อยากสิจินมุลาบะเมสริยะละก่อนวนะเมสริยะกุโลคงตะเรนจี้ดาမျိုးตุนยาไม่จี้สิจินมุ ကိုရတဲ့အခွင့်အရေးမျိုးကိုသူများမရစေချင်ဘူး။လာပါမစ္စရိယတော့ခေါ်တယ်။ဝဏ္ဏမစ္စရိယတော့ခေါ်တယ်။ဓမ္မမစ္စရိယဆိုတာကိုတိတဲ့ပညာကိုသူများမပေးချင်ဘူး။သူများသိသွားမှာဆိုတယ်။အဲ့ဒီမစ္စရိယတွေကအများကြီးရှိတယ်။ဗမာစေးတွေစေကောင်းဝါကောင်းတွေနီးတွေရှေ့တန်းနဲ့အဲ့ဒီမစ္စရိယကြောင့်ဗမာစေးဝါတွေကတိတ်မျိုးပြောက်ွယ်သွားကြတာ။တမဲ တမဲဖွဲ့ထားလိုက်နမဲဖွဲ့ထားလိုက်နဲ့ကြာတော့ပျောက်ကုန်ရောဒါလည်းမစ္စရိယသဘောပဲဒါသွေးနီးတောင်မပေးခြင်းဘူးဆိုတာရှိတယ်လေဒါဘယ်လိုသွေးရလဲဆိုတာကိုကိုနီးကောင်းရတာသူများမပေးဘူးမပြောအဲ့တော့လူတွေမှာအဲ့လိုရှုပ်ဝက်တာလည်းရှိတယ်ပညာပေးတဲ့ခါမှလည်းအာစရိယမုတ်တိဆိုတာရှိတယ်အဲ့ဒါတွေကဒါမစ္စရိယတွေပဲ อาสริยมุฏฐิဆိုတာဆရာကသူ့တဲ့ကြောသွားမှာဆိုလို့တကွက်ကလေးကိုလက်ထဲဆုပ်ထားတာမပေးဘူးဒီတကွက်ချန်ထားတယ်ဟောတကွက်ချန်ထားတယ်တေကနီးကျမအဲ့လက်ဆုပ်ကဖြေးပေးထားသူယင်းနေတဲ့လူကျမပြောမှာကျန်တဲ့လူတွေမပေးဘူးဒါအာစရိယမုဋ္ဌိမြတ်စွာဘုရားကတော့ရှန္နနာကိုပွင့်ပွင့်လင်းလင်းမိတ်ရှိတယ်နာမေ ธรรมเมตุอัสริยมุฏฐิเนี่ยงามาอัสริยมุฏฐิဆိုပြီးတော့လက်ဆုပ်ပြီးရှုပ်ဝဲထားတဲ့တရားမရှိဘူးလေမင်းတို့ငါအကုန်ဟောထားတာအတွင်းပြင်ဘာမှမကြံဟောထားတန္တရပါဟိတံအတွင်းရောအပြင်ရောတရားနဲ့ပါနဲ့ပတ်သက်ပြီးငါဟောတော့လုံးဝအကုန်စင်ဟောထားဆရာသားအတွင်းငါလက်ဆုပ်ချန်ထားတာမရှိဘူးပရိနိဗ္ဗာန်စံဃာနိမမြတ်စွာဘုရားအဲ့လိုမရှိတော့ များသောအားဖြင့်လောကလူတွေဟာအစရိယမုတ်တိထားရတယ်ဆရာကသူ့အတွက်တကွက်အမြဲတမ်းခြံထားတယ်အကုန်မပေးဘူးပညာပေးရင်တော့ဟုတ်လားအဲ့ဒါဓမ္မမစ္စရိယလို့ခေါ်တယ်ဒါလောကကြီးရဲ့တမဝရတွေပဲအဲ့တော့နိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်တွေဟာအဲ့ဒီလိုစိတ်ဓာတ်မျိုးမရှိเสียရဘူးတဲ့မရှိเสียရဘူးဝေဝိသံဝိတရေမုနိ ဒီပညာနဲ့အဲ့ဒါတွေကိုကြော်လွှမ်းနိုင်ရမယ်တဲ့ဒါမလုံးရမယ့်ဟာတွေကိုသူပြောတာနောက်ဆက်ပြီးတော့မင်းနိဗ္ဗာန်ကိုရဖို့အတွက်ကျင့်ကြံကြိုးကိုအားထုတ်မယ်ဆိုရင်နေတာအဲ့အိတ်နေဦးလျှော့ဖို့လိုတယ်အဲ့အိတ်မကြီးနဲ့လို့ဆိုလိုတယ်ဟုတ်တာပေါ့အိတ်နေတယ်လူကဒီပြင်းလို့အိတ်တဲ့လူတွေကြတော့ဘာမှတိုးတက်မှုမရှိဘူးလေ အေးနေများလို့ရှင်မရဘူးတန်ထိန်ပြင်းရတာတွေမရှိပါစေနဲ့တဟေဋ္ဌိနံဒီစိတ်ဓာတ်တွန့်ဆုံမှုတွေထိနမိတ်တာမရမှုတွေအဲ့ဒါတွေကိုလည်းပဲသိခံနိုင်ရမယ်တွန့်လှန်နိုင်ရမယ်အဲ့တော့ပြင်းရခြင်းအိတ်ခြင်းပြင်းရခြင်း
ထိုင်မှင်းခြင်းဆိုတဲ့စိတ်တက်ကြွမှုကင်းခြင်းဆိုတာဒါတွေကုသနာမှာမဖြစ်စေနဲ့အများအားလမ်းဆန်းတက်ကြွနေရမယ်လို့ဆိုလို့နိဗ္ဗာန်ရခြင်းအလုံးလုံးတဲ့လူတွေလည်းအဲ့တိုင်းပဲလေလမ်းဆန်းတက်ကြွတယ်ဒါအပန်းမဖြစ်ရဘူးပြောရမှာဘူးတချို့ကပြင်းတာနဲ့စိတ်ကအဲ့လိုဖြစ်တယ်ပေါ့မတက်ကြွအောင်ပမာဒီနနတ်တံဝတိနောက်တစ်ခုကတော့မေးလျော့ခြင်းနဲ့ဘယ်တော့မှအပေါင်းအသင်းမလုပ်နဲ
ကောင်းတဲ့အလုပ်တွေလုပ်ဖို့ရအတွက်ကစိတ်ဝင်စားဘူးအပြောပါတယ်မှာမေ့နေတယ်တနေ့ကုန်စကားတပြောပြောနဲ့နေတယ်ကိုလိုရမယ့်အလုပ်တွေတမိုးရှိတဲ့အလုပ်တွေပဲမှာမလှဲ့ဘူးเนาะတစ်ချိန်မဲ့နားထောင်နေတယ်ပြောစရာတွေပဲကြည့်နေတယ်ဆိုရင်ဒါပမာဒလို့ခေါ်တယ်ဒါ အဲ့ဒါဒီနဲ့အတုမနေပါနဲ့ပမာဒရဲ့အထိပ္ပယ်ကတတိလွတ်နေတယ်ဆိုတာတတိဆိုတာကောင်းတဲ့ဘက်ကိုအကျိုးရှိမဲ့ဘက်ကိုအမြဲမပြတ်ကိုလိုရမဲ့ဟာကိုအမြဲမပြတ်လုံးနေတာကိုတတိလို့ခေါ်တယ်အဲ့ဒီတတိနဲ့နေပါပမာဒဆိုတာမေးလျော့တယ်ဆိုတာရရှိထားတဲ့အခြေအနေလေးတခုပေါ်မှာရင်မူးပြီးတော့အချိန်ဖြုံးနေတာကိုပြောတာเนาะ ရှင်မူပြီးချိန်ဖြုံးနေတယ်ပမာဒတရားနဲ့ဘယ်တော့မှမရှင်တွဲပါနဲ့တဲ့နောက်တစ်ခုကအတ္တိမာနေနတိတ်ထေရတယ်ကိုယ်ကိုအထင်လွန်းကြီးပေါ်မှာအထွန်းအထင်းကြီးလွန်းတယ်လူတွေကကိုယ်ကိုထင်ကြီးလွန်းတယ်လူတိုင်းလူတိုင်းကကိုယ်ကိုထင်ကြီးတယ်ငါလို့ရင်ဖြစ်တယ်အာဒါလေးကခဏလေးလိုရတာပဲဆိုထင်ကြီးတယ် အဲ့ဒီအထင်ကြီးလွန်းတဲ့အပေါ်မှာလဲဘယ်တော့မှမယက်တည်ပါနဲ့ဒါမလိုမဲ့ဟာတွေကိုစပြီးတော့ပြောတာเนาะအပကဘောမကြမ်းတမ်းရဘူးအမာယောမင်းမာယာမများရဘူးရိတ္တပေသူနောခိုးမတတ်ရဘူးအကောရနောဒေါသမကြီးရဘူးလောဘပါပံမကောင်းတဲ့လောဘတွေကိုယ်တဏ္ဍာမှာဖြစ်เสียရဘူးဝေဝိဆဒီ နမောတွန့်တို့မှုတွေမရှိရဘူးနေတာအေအေကျူးတာမဖြစ်เสียရဘူးတန်တေအပြင်းထူတာမဖြစ်เสียရဘူးတဟေဌိနာစိတ်တက်ကြွမှုကင်းတာမဖြစ်เสียရဘူးပမာဒိနာအနတ္တဝသိမင်းတို့ရင်မူးခြင်းနဲ့ဘယ်တော့မှကိုယ်ရင်ထဲမှာမဖြစ်စေနဲ့မင်းတို့ရင်မူးခြင်းနဲ့အတုမနေနဲ့အတ္တိမာနေနတ္တိထေယမာနာကြီးလွန်းတဲ့အပေါ်မှာဘယ်တော့မှမယက်တည်နဲ့ဆိုပြီးတော့ နိဗ္ဗာန်သွားဖို့အတွက်ဘာလို့နိဗ္ဗာန်မနတော်နရောအမြဲတမ်းနိဗ္ဗာန်ကိုအာရုံစိုက်ပြီးတော့နိဗ္ဗာန်စိတ်မွေးရမယ်လို့ဆိုလိုတယ်နော်နိဗ္ဗာန်မနတော်နိဗ္ဗာန်မနတော်ဆိုတာနိဗ္ဗာန်အတွက်အမြဲတမ်းစိတ်ဝင်စားနေရမယ်စိတ်ထားရမယ်ပေါ့နိဗ္ဗာန်ကိုဥတည်ထားကိုစိတ်ဝင်စားတာဘာစိတ်ဝင်စားမှာနိဗ္ဗာန်ကိုပဲစိတ်ဝင်စားထားတယ်သူတို့ပြောတာနော် အလုံးတစ်ခုကကိုယ်စိတ်ဝင်စားမှအဲ့ဒီအလုံးကအောင်မြင်တာကိုအနုဘုဆိုအောင်မမအောင်လားအဲ့တော့နိဗ္ဗာန်ကိုစိတ်ဝင်စားတဲ့စိတ်ဆိုတာဌာနကောင်းမှုလုပ်လဲနိဗ္ဗာန်အတွက်ရည်စူးတယ်အတိလဆောက်တည်လဲနိဗ္ဗာန်အတွက်ရည်စူးတယ်ဥပုသ်ဆောင်လဲနိဗ္ဗာန်အတွက်ရည်စူးတယ်အဲဘာပဲလို့ဖျားရှိခိုးစေဒီပန်းရှင်းချမ်းလူတန်းတာလဲနိဗ္ဗာန်ကိုရည်ညွှန်းတယ်ဘာလို့လို့ ဘဝအတွက်မဟုတ်ဘူးနိဗ္ဗာန်အတွက်။နောက်မောသတိဖြစ်ဖို့လဲကောင်းရသူတိဘုံရောက်ဖို့လဲမဟုတ်ဘူး။တတိဖြစ်ဖို့မလဲမဟုတ်ဘူး။စကြဝဠာမင်းကြီးဖြစ်ဖို့လဲမဟုတ်ဘူး။နတ်မင်းကြီးဖြစ်ဖို့လဲမဟုတ်ဘူး။အလုံးကိုလို့သမ ्या လှုပ်ရှားသမ ्या ။ဣဒံမေပုံညာနိဗ္ဗာန်တတ္တပစ္စယော။ရှင်နေကတဏှာတွေကုန်သွားတဲ့နိဗ္ဗာန်အတွက်ပဲဖြစ်ရမယ်။အဲ့လိုထီအောင်နိဗ္ဗာန်ပဲကို
So be up. Song Jen, then are you tapped up? Yes, of ya. They are a man, but they be tahore. Motha, we see, not the eater. Motha, we sasa. A lawyer, ma, pure so moo. The lawyer, pure so moo. Muda warabo, no? Muda warabo, a loa shamare. Muda zaga, beroma, ma, bioma, ne, do, sereniam. Muda zaga, so, and nepa de vido.
ဒီမှာမြတ်စွာဘုရားဟောတဲ့အတိုင်းပြောထားတယ်အဲ့ဒါလေးကိုသဘောပေါက်ဖို့လိုတယ်အဲတချို့ကတော့မူသားစကားလို့ဆိုတာဘယ်လိုမူသားစကားကိုပြောလို့ရလဲဆိုရင်ရှင်မြတ်စွာဘုရားဟောတာကဣတိကိသောဣဒ္ဓဣကိသောဒီလောကမှာတဲ့တချို့လူတွေဟာတပက်ကတော်ဝါအစီဝေးအလေရောက်တဲ့အခါပဲဖြစ်စေပရိသတ်ကတော်ဝါပရိသတ်အလေရောက်တဲ့အခါဖြစ်စေ ญาติเมษกตวาสวยမျိုးတွေရဲ့အလဲရောက်တဲ့အခါဖြစ်စေပူဂမိษกตวาအသင်းဖွဲ့တွေအလဲရောက်တဲ့အခါဖြစ်စေရာဇကုလမိษกตวาမင်းမျိုးတို့ရဲ့အလဲမင်းစုပြိတ္တရဲ့အလဲရောက်သည့်ဖြစ်စေအဘိနိတောဆင့်ခေါ်ပြီးတက်ခွပုတ်တော်တက်တည်ထားပြီးတော့မေးတယ်တဲ့အမေးခံရတယ်အေဟံဘောပုရိသအံဘောပုရိသဥချင်းယောက်ျားအေဟိ လာခဲ့ယံဒီယံသာနာတိတံဝရေဟိမင်းတိတာပြောမင်းတိတာပြောစားเนาะအဲ့ဒီလူသူ့ကိုမေးမြန်းပြီးတတ္တိယထားပြီးမေးပြီးဆိုတဲ့ကသောအာသနာဝါအာဟာသနာပြီးသူမတိတာကိုလည်းတိတယ်လို့လိန်ပြောတယ်ဇာနာဝါအာဟာနာသနာပြီးတိတာကြတော့လည်းမတိဘူးလို့လိန်ပြောပြန်တယ်เนาะ အပတံဝါအဟပတ္တမိမမြင်မဲနဲ့လည်းမြင်တယ်လို့လိန်နေတဲ့ပတံဝါနဘတ္တမိတိပတံဝါအဟနဘတ္တမြင်တာကိုလည်းမမြင်ဘူးလို့လိန်နေတယ်ဒီလိုပဲတဲ့သူဟာအတ္တဟိတုဝါကိုချိုးအတွက်ပဲဖြစ်ဖြစ်ပရဟိတုဝါသူတို့ဟာအကျိုးပဲဖြစ်ဖြစ်အာမိသကိဉ္စိကဟိတုဝါဒီတဆိုးလက်ဆောင်ခေါ်တာပေါ့လက်ထိုးထားလို့ပဲဖြစ်စေလက်ထိုးထားလို့ငွေရထားလို့ပဲဖြစ်စေ အကြောင်းကကိုယ်တည်းလိန်နေသူ့အတွက်လိန်နေငွေရထားလို့လိန်နေ။သံပဇာနာမူတာတိလျက်လိန်ဒီတဲ့စကားမျိုးဘာတိတာပြောဆိုတတ်သည်ဟောဒီဖြစ်။အဲ့ဒီလိုမပြောပါနဲ့လို့ဆိုလို့တယ်။တဖက်သားတွေအကျိုးပြတ်သွားမယ်။ဣဒံဩစတိမောတာဝိသံ။ဒါကိုပြောတာတဲ့မူတာဝါဒဆိုတာတဲ့။အဲ့ဒီမူတာဝါဒမျိုးကိုရှောင်းပါလို့ သူဆုံးလို့တဲ့အဲ့ဒါမူတာဝါဒရှောင်းပါဒါအရေးကြီးလို့ဘာလို့ဆိုဒီလိန်နီဘူးဆိုတာအသေးဖွဲတွေကစပြီးတော့လူရဲ့ကိုကျင်တရားကိုလိန်နီဘူးကဖြတ်စီးတာမြတ်စွာဘုရားဘယ်လောက်တရားဟောတော့ဆိုရင်လိန်နီပြောဆိုရတဲ့လူတယောက်ဟာမလုံးတဲ့အကုသို့ဆိုတာမရှိဘူးတဲ့ဘာလို့ဆိုဘာပဲလို့လို့သူကလိန်လိုက်မှာပဲလေ လင်းချင်းမှာဖုံးွယ်လင်းလေပြောဆိုပြီးတော့သူကဖုံးွယ်လို့ရနေတော့မဟုတ်တာမှန်တယ်များအကုန်လုံးတဲ့လူတို့သူတို့ဆုံးလို့တယ်ဒါကြောင့်မူတာဝါဒကိုမလုံးပါနဲ့တဲ့ရှောင်းပါတဲ့အဲ့တော့ဒါကကိုကျင်တရားနဲ့ပတ်သက်ပြီးတော့ယသော်ဗျာထပ်ပြီးတော့ဟိုအတိပြုတဲ့သဘောပဲရူပေတနေဟန္နာကုတ်ပိ လောဘราคะနဲ့ပတ်သက်ပြီးတော့နိဗ္ဗာန်ရဖို့အတွက်ရုပ်တရားပေါ်ကိုယ်ကာယပေါ်ရုပ်ဝတ္ထုတွေပေါ်မှာတဲ့တဏှာဆိုချစ်ခင်ခြင်းတဏ္ဍာခြင်းယနိုးခြင်းတွဋ္ဌာခြင်းနေမလုပ်ပါနဲ့ရုပ်ဝတ္ထုတွေပေါ်မှာချစ်ခင်မြန်လို့တဏ္ဍာခြင်းမလုပ်ပါနဲ့အဲ့တော့ရုပ်ဝတ္ထုဆိုတာတက်ရှိရုပ်ဝတ္ထုပဲဖြစ်ဖြစ်တက်မဲ့ရုပ်ဝတ္ထုပဲဖြစ်ဖြစ် ဘယ်ပေါ်မှာမှတဏှာရာဂတွေဆွဲလန်းပြီးတော့မထားပါနဲ့တန်တိုင်းသမီးကရှော့ချပါမာနင်းစပြိစတေယမာနဆိုတဲ့တရားကိုလည်းမင်းကောင်းကောင်းကြီးနားလည်ဖို့လိုတယ်တဲ့မာနဆိုတာအထင်ရောက်မှုအထင်နဲ့လုံးမှုဆိုပါစို့လူတယောက်ဟာဖြစ်နေကြမာနပါလို့ဆို ငါတော်တယ်ခုကောင်းနေငါလောက်မတော်ဘူးဒီကောင်းနေငါဆင်ရှိတာမဟုတ်ဘူးအော်အဲ့တော့ကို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 တော့ချီးမွမ်းတယ်သူများကြတော့ကဲဒီကောင်းငါလောက်မတော်ပါဘူးကွာဆိုတာအဲ့ဒါမာနပဲသူဒီကောင်းနေကငါမမီပါဘူးငါခြေပြားတော်မမီပါဘူးဆိုတဲ့ဟာမျိုးပြောတယ်လေသူတွေကပြောလို့ရှိကြငါခြေပြားတော်မမီဘူး အဓိကတော့ငါကတော့အေးဆေးသေးပဲပြက်တော့ပြင်းသေးတယ်ဆိုတာလောက်သေးတယ်လေ
Luria ada lalu jarah mo. Ero, ada kan dana, kuku nyopin biara ne perawamana turuau ke showcara era. Dalam mana we itu? Ada kan dana mana? Ada ukan dana kuro nyopin ne, cimuan ne, perawamana turuau ro showcara. Eri lu mana hari sih ada? Nampak mana sura? Macam mana tu sana? Luri ma, kuat sedang jalan le, ingat sedang buku kuasa. Elu sedang macam jauh tu mian le lewe so le, ngaru sen, ngaru lewe, kau mian nama. Elu mau outan jalan sih, ngaru, cikang luran sari so biro. Cikang ni le pihon ni lah tu ale. Era dia mana lu korai tu? Tiada hari mana dia mana. Nampak mana sih dari ya? Layar lu sih ni mana sih deh? Konsentrasi lu sih ni mana sih deh? Aci makan kaya lu sih ni dua mana sih lari? Cana muna tu ini mana sih deh? Lo mana sih sih dari ya? Biasa. Ku mewu cangbiu biro mana sahaja, penyanyi ku cangbiu biro mana sahaja, tentara ada penyanyi ku cangbiu biro mana sahaja, ku ye amian jawabmu ku cangbiu biro mana sahaja. Eh itu, aji cemoh ma, ku tenyau biro, ni le, tawar dia le ku mana lu korai, tari tuh mana ni, tu mana, kumpaya lau mana ni, lu solur. Kau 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 dia me. Era manusia perisa dia. Dah mana dia we surat dia orang luar. Mana dia lu dia orang luar suraku. Wibadana lanyau ne biar me solusi. Tiada mana dia ku mana manti lagi dah nyada perinya lu korre. Eri mana dia hatta orang mahu ku pola video jadi outdoore. Tuha anesa we lu. Somsha nai najaro tirana prainyalo kore. Eri mana dia ku pesabu, pesabu jelai tajaro bahana prainyalo kore. Mana ku mana mandira nyada prainya. Makai mire anesa duka nanda lu tira. Anesa ne tira, daga tirana prainya, somsha talo kore. Bahana perinya jadi aku ini yang mana utuh hebatnya. Tapi pada nak jenis jenis ini, di time nama di makau na, makau mandi ulu deh. Makau ni jadi thauram hobi surati ulu deh. Era aku pesap je ulu deh. Tahu aku perinya tau ma, perinya tau ma so nyan tau miu be. Senai tuara, nyan senai tuara. Era lu. Pesabu, nora kajaro, mana u tiang loba ada, tiang lobiro, taheta wirdosri, meh, di taheta asura, sotelin, senyeng kemere luya di kani shauma lupior, luha loba apa jalan senyeng kemere doar. Doa apa sih dalam usianya senyeng ke mere, moha apa sih yang senyeng ke mere, mana apa sih yang senyeng ke mere, amian mana usianya senyeng ke mere, gua aku mana usianya, eri lu senyeng ke mere sejai dia lewe, sejai dia ucap biu biu sih bola rari ura xiaomar, taka sihu. Adanya ni tu dia buat dia cinta ni umian sampai hobi ni lah. Tapi yang ni kau lihat tu ha, si lugu ema, depan ni depan, tajap saja bu, sedai bu, tasun ni de, siensai ni de, sedih bu bari, nape ye cara ema, ya sampai di dia aku hoon ni lah, di dia hoon, minu kulu. Since I need city when Lada money day to get money on Joe's I just of you no yes of Yaga Hori Pura Nabi Nandiyad
Pura nasa. Pige de shoti nandi. Pike de yodiari nandiari. Jinja biomasi. Mania duichoni. No. Mania duichoni. Manika duichoni. Ngazinga sweet his own eradi. No. Ngazinga neat hari. Kubuaku. Pige de hari boma. Piambiro. Navi nandia. Tandara lobani. Pidavi de taria. แต่ลุตัวว่าดีใจมั้ยพี่เห็นสมยุคเปลี่ยนน่ะมั้ยพี่เกิดอะไรเปลี่ยนพี่แล้วญาติจะด้วยจ๋าเว้ยนี่เออไอ้นี่ด้วยอ่ะเฉิงกုံน่ะเว้ยสิบามาโจ๋สิอุตุสรุปถ้าอย่างงูปุรณะนาวินันเตยอ่ะอติโกก็เลยเป็นลวงมณีเนี่ยถ้าตะแกจริงๆนะเวคันเตนะกุบิยิเมอติปอมมาเลยจีนน่ะมณีเนี่ยอติก็เลยดีใจห้องตัวออกมาเว้ยสรุป ขณะเวตุยล่ะอกุตุยนี่ล่ะแหละไม่จังเองห้องตัวมาเว้ยหิยะมาณีนัดต้อสิแล้วลุซงชุงตัวได้ซงชุงปีตัวได้อะไรประมาณแล้วมันตกะผิดมณีเนี่ยถ้าลูกนี่มาผิดนี่ผิดอ่ะสิล่ะเลยปีปีตาฤทธิ์ด้วยปีปีตาฤทธิ์ด้วยนอกจ้องเปลี่ยนนี่ได้สินี่ได้อบอมาจินน่ะสวนลั้นนี่ได้ซงชุงตัวลงเสียมะลีตะงงโกเตียวอยู่เนี่ยไม่ไหนไม่ซาได้ผิด ตกะฤยောက်တယ်อากาตันนาติตอติยาเด้เบร้อมมาตนาเยอโลกูไม่ไล่เน่หลูฉินสิทธิ์ติฮอดล่ะตั่วตาสิทธิ์ติเบร้อมมาอากาตะสว่าดีเนี่ยมาตนาโหสลุเด้อารมณ์กูตัวซ้วยส่องพี่รออยู่ทัดเด้ปอถ้าจังโหไอ้ตนาเยอโลกูไม่รู้เบร้อมมาไม่ไล่เน่ไนบันยาจินเน่ซื้อยิง ธารีช่องมุหลุเรดีไตไล่น่ะจะต้องมุหลุเรลูกทุกข์ฮอดนั้นเสร็จฮอดเลยญัสสวะพะดีตะนาโกอโลมไล่เนี่ยอากาตันนัตติตอติยาตุโกโหอามโกเนี่ยโหโลจินนิสัยติโกอามโกเนี่ยไม่มีเนี่ยเกี้ยงนี่ลูกสรเอริตะนาโกญัสสวะพะบาฮ้อรงสุเกตันผุมิมโหโกติ ไอ้แม่ม้อแท้ๆตะนาโกญัสสวะพะมโหกะเด้ชี้ชี้มาละเด้ดีไลน์นี้หลุบอกสุนามีบ่ผู้บอกมาซะรู้สิสุนามีหลูหาမျိုးตองญาเยหลูหาမျိုးซะอันนี้ตะกาม้าเด้ลิไอ้ดอดีตั่วตาแท้ๆแม่ม้อแท้ๆตะนาหาตะแก Tsunami dilain ini ni tu deh deh. Asal orang pumi siapa na? Asyik pinne yang waktu tu kuna ni tu deh. Siapa sah? Tahan darah, pesi dah dah tu cawe. Tanasi deh tu deh tahan darah. Tahan darah pesi. Aramenampa kamena, kama pinggo duri seyo. Aramenasa, tanau biora. သူကအာရမဏဆိုတာချိန်နဲ့နေတာပျော်နေတာနော်လူဟာပျော်စရာအများကြီးရှာနေတယ်ဆိုတာသိတာမျက်စိညောင်းသွားရင်နားနော်မျက်စိကနေကြည့်ပါများတော့ညောင်းသွားတယ်တယ်ဗီရှင်းကြည့်ပြီးတော့မျက်စိနဲ့ပျော်ရှာမယ်နောက်သုံးဖို့ရှုခင်းနေလိုက်ကြည့်ပြီးတော့ပျော်ရှာမယ်ဒါပျော်ရှာအများကြီးညောင်းသွားရင်နားတချင်းနားထောင် တချင်းနားထောင်မယ်အဲတော့မဟုတ်မုံသွားစားမယ်ဒါအပြောတွေပြောင်းတာပဲလေမုံသွားစားတယ်ဆိုတာရှာရတာခံတာပဲလေအဲ့တော့လောကလူတွေကလှဲ့နေတာပဲတဏှာရဲ့အလိုကြမုံသွားစားကြအစိုးဟေးဆိုတာဒီအပြောဘာနဲ့သွားတာလေသူကလူဆိုတာမသိဘူးစားတယ်ဆိုလို့ရှိရင်တော့ကိုယ်ကစားစားစားတာပြီး ခန္ဓာကိုယ်တည်တတ်မှုအတွက်စားတယ်ဆိုတော့လောက်ရှာစားစရာမလိုတော့ဘူးကိုယ်နဲ့တင်းတော့တဲ့အစားတခုစားပြီးတော့သက်ရှိဖို့အတွက်စားတာအဲ့လိုမဟုတ်ပျော်ဖို့စားတာကြတော့ဟာဒီဟာအချက်မကောင်းဘူးဒီဆိုင်ကဟင်းချက်မကောင်းဟိုဆိုင်ကဟင်းချက်ပိုကောင်းတယ်ယူရစရာလိုသေးလို့လားသို့တော့ယူရတယ်လေယူရတယ်ဗမာချက်မကြိုက်လို့ထိုင်းထမင်းဟင်းသွားစားမယ်ကိုရီးယားထမင်းဟင်းသွားစားမယ်
Idiri sasa ama kau nezo, idiri dosa. Era biosara lu korabe. Atas sibu juga bahasa sasa atas si nainali, atas sibu juga. Terdekat temi sasa sasa ni juga atas sibu dosa. Atas sibu sini kong kong mengkong kong, atas si me hau juga cebi dosa. Si tau tu lu be, si sura kaya le tau apa be, nang le tau apa be. Erwa so siri, bama siri tau ke arah. Ngan le tau arah. Kui nain so ap. Di nain bermula dari balu dong. Kui nain ni mungtong biji le, cotai dah le tau ke arah bule. Kui nain so le siya ngaji apa si, long kara. Ngan tau arah. Pasu yo apa bule tau jalan le. Buddha si so le tau arah bule. Tau cene tau arah. Kau mule tau arah. So. Sura dekhu-khu dwe tau dhe sa, chaitha ma lara o ajata. Chaitha ma chaitha o yue biro, chaitha dwa saare surya, dwa tanaya lu japsi dwa vi. Chaitha dwa saara li. Ajamu aramana chai laite, pakkambana, sikhlu shaare, biro nausung tanaha bane duron su, kama pinkar. Luchinzea phip biro, Nyomyao ni ne dure, nyomyao sura jahu jale me, tore ma shonyong sura shire, nyom pwe ai nyiri wari shire, no? Apoya ma duwa miyati wari pao ne, miyati wari pao ne. Tuvu jawa le me, teke to ne dire ma, te tati thaare, era. Era ma tilo aite simi yeno loli miu liwe, shong tra puro ma yaro, ma lo ne loi miu. จะขาดลูกจะขาดมิวจะขาดลูกก็เส้นนี้จะต้องเป็นเดลุมยาวลูกจะต้องเป็นเดลุมยาวเกี่ยวไม่รู้สิมิวทำอะไรเอ็มดามาเจ้าเสียก่อนเนี่ยยุ่งสุดละอะไรเปล่าเนาะโอ้มีจีบออกมาช่วงนี้ปีเราเนี่ยมีอะไรมาพูเป็นการลูกสุดละอะไรโอ้ตอนนี้มาสิเรื่องยุ่งด้วยนี่เรื่องยุ่งไอ้นี่เรื่องกูยิ่งยุ่งนะ ที่ไรเดียกาเจอเราเมียเบียนยี่ลูกเว้เมียดีเป่าหนีเลยฮะที่บอกว่าที่เป็นอะไรไม่ใช่ที่เป็นไม่ใช่เว้เนี่ยกุ้งเบียนยี่ว่าเมียดีเว้เป่าหนีเลยซะอ่ะมาทำไมฮะที่เรามีแค่นี้ตายอะไรฮะสุดตัวมันตัวอะไรเนี่ยเพี้ยวสุดช่วงเช้าผมมาเจอท่านเนี่ยเราเลี้ยงเมียดีเอร่ากามกงอายุสระไอ้เดียเมียเมียเราเลี้ยงเมียดีเว้เอร่าจะมั้ง กามาเป็นก่อทุเรศโยเลยแต่ว่าวันยองกว่าเวที่ยองทัพบุกเข็ดกามกงเป็นส่วนใหญ่จะรอที่เดียวยองทัพบุกเข็ดอ่ะบ่ตู้เรศเซจามก็ยองทัพบุกเข็ดเลยสุดสุดเลยบ่แล้วสบายเอร่าฮอดอาสวมยูมีสับเป็นนั่นเนาะกามาเป็นก่อทุเรศโยยองทัพบุกเข็ดเอร่อ ที่ลบอะไรกูตั้งนานแล้วจอลงนายเอาจูซามจูซาบอกเป็นบ่มาจูซาบีอะไรสุดที่สาอาวุกมันมุนีเส้นสัญญาณสิ่งเดียวกูฮะที่สาเดียกะมาตุยพีเบเนจูซาบะมันเดียบ่มามาตุยพีไลเน่เออเราคนนั้นเบียวได้เลยมันเดียสุดละมันกันเนี่ยมีเย่มันกันเนี่ยลังเซนเย่อะไรนักกูเนาะ มันกันเนี่ยหลังเส้นสุดละไม่เกิดใช่ปะมันกันเนี่ยหลังเส้นก็ไม่เกิดใช่ปะมันกันเนี่ยมีเงาไอ้เชี่ยตั้มมาได้ที่เออมันกันเนี่ยมีเนี่ยมันกันเนี่ยหลังเส้นกูมาตุยพีเบเนจูซาเลยไม่สวยทะเลได้ทะดีเปล่ามันอ๋ออเมริกันก็มัวมาไม่ยัดดีตัวไหนบีคนอ่ะยูเนี่ยมาโมโหดอเมียลูกชายลูกยาวตัววิก็มัวมายัดดีไหนตัววิ ถ้าเป็นตัวปฏิเนธได้ที่สารถ้าเป็นตัวปฏิเนธได้ที่สารสระมีสิ่งเนี่ยมีอะไรยาวไปพิพิมีสิ่งเพี้ยพิพิมีสิ่งเนี่ยมีอะไรยาวไปพิพิพิบอกอะไรสิ่งที่นี่ไปพิพิอารมณ์บ่มาด้วยดำหูจันทร์หนาวสั่นลงในตัววิเพื่อมาด้วยนี่เราไม่ใช่เราบุรีตาวิตันดอดีโอสติอะไรพวกกูมีอุตเกณฑ์ยิ่งอีตัวอะไรพวกกูตัวกลางลูกขวาร์เลยเสียเนี่ยจันทร์หนาวจะลงในดาตัวกลางพิจารณาวิ
ဒီလိုဆိုလို့အဲ့ဒီပုဂ္ဂိုလ်ကသဝေဝိဒါဒီလိုပုဂ္ဂိုလ်မှာတကယ်ပညာရှိသဝေတကူဒီပုဂ္ဂိုလ်မှာအသိဉာဏ်နဲ့သိတဲ့ပုဂ္ဂိုလ်ညတဝတ္တမအနိတိတော်တဏှာအတွေးလည်းမရှိဘူးဒိဋ္ဌိအမြင်လည်းမရှိဘူးတရားစစ်တရားမှန်ကိုသိပြီးတော့တာမသောလောကီဣရိယာတော့သူဟာမင်္ဂနဲ့လမ်းကြောင်းပေါ်မှာရှောက်လန်းပြီးတော့နာပိဟေတိတာကတသစီလောကကြီးပေါ်မှာဘသူကိုပေါ်မှာ ချစ်ခင်ရင်ဆွဲလန်းရင်တွေ့တာချင်းဆိုတာသူကလုံးဝမရှိတော့ဘူးအသိဉာဏ်နဲ့လွတ်လပ်တဲ့ပုံဘာနဲ့တူတုံးဆိုလို့ရှိရင်ရှည်ထဲမှာပေါက်တဲ့ကြာပင်ကြာရွက်ဟာကြာပွင့်နေဟာလေရှည်ကနဲ့ဘယ်လိုပက်ပက်သူတို့ရေမတူးဘူးလေလောကထဲမှာဘယ်လိုနေနေမတွေ့တာတဲ့ပုဂ္ဂိုလ်ဟာဟိုတွေ့တာသိဖြစ်အောင်လုပ်လို့မရဘူးသူတို့ကြာပဲပေါ်ကြာလိုက်တဲ့ရေပေါက်လေးကလိမ့်ဆင်သွားတာပဲအဲ့တ
long go to a solo night daughter. Solo night daughter, do tell me yodo. Yoda gami is a dirty thing and loggy to this yan. Come go, I only go John one night bureau. Dread a movement of ya. Young tread nine get it, dread a movement of ya. Go young tread dead, young tread like be solution. Not those a deed, nizzy deed. Eddie Bogua, so in the Abaracuamsu. Luria Doga, she did Dredamushima, so in Ali, Dredamu machine, so in. Worry, so de, so in Doga, Sura, attachment a lot. Senna Jim as a coma by Nepisi, Somshon Dualu, Piasi Dualu, but you might worry about you. Goma by net ain't the long be long. Umazora, a jijan of your mess or young Goma, Mingla Ziji be long. Mingla Ziba goes high machines or do their AC. Sign she did do their boon daily. Paso dread a mushida. But the mushi and puma vendi, but the mushi. Ella Lube do a but the moon machibuya, ye chida. But then no puma, but the days rather now, Yora. Not those a deed, this a deed. Say not thought to oven and all. And all, then I saw that you see young big pillar beetle. And now where he gave me a little day and eat have you yelled out it. Elu yapo drip. Elu yoked all ocean, do it. Blue jam. We better not change and eat a cool, yes, of your heart. Jam booby down with all the heat, with all the heat. Yambo be down with all the he saw. A table wadonga located Candiarigo. Titana so tap may be any illusion, the chowta. A day candy will a chowka down. Pisati mahu kaysana. The kaysana so a chownya muria. Ragaru, todaru, moharu, manaru, kiditari, mandamiata, kaysana lo court. Eri Chanya Moody, le, Peboma, no one ever pito. Mapito. Misses no kaida deza. A cool lessi yard had a Kanangawa boma leve. So kind haram sito. Piolura Yambovit down with all the heat. Yanga cigarette, Hari Ule, Choka doazi. Dreadamu missi, ye misubjano, misubjan the judge of Chogware. Now Hari Drele. Mabu bamu, lame hari drele mabu bamu. A cool lessi have on maleve. Tokain tara, masibu swing, ubatan dos ray the deed. Meha, yinjane, nitane, nitale me. Sing the loo, each and dolly me. Luhora. Erlujan I may swing, tava don namaru batame, yata nati, maba eaten. Erlu pogum you hare. Kutanama shire yonan, turuatanama shire yonani. Alo boma. Dreda some memu loam shivu, nahalu, they be mum shivu. Soluranga, no. Aloha, think haradi arijwe. Shonani boma, nahalu, madredavu. Tarin lalo somo, at the dasa, not those a deed. Eddie yonani, piet doabi, piokwe doaleve, so in the mipshifu. Lujan the lemon shibu, so in the lemon shibu. Tawi logi, Nazi, the Eri Bogua, logama, a show machine at Bogu.
Peramam show no dua. Malu rosu, tu ma lojena lemas itu. Lojena masih di itu aja. Soi ni lemas itu. Su tapi baik tera masih itu. Songsong ma, ayo songsong ma masih dua. Songsong ni tu ma lama masih naik mule. Ada lu solo lepo. Pansai tera duriya, ma suisi suisong dua ni, daisi dais songsong ni, kasi kas songsong ni. Osasi, osasongsongnya, tuah tinggal itu lah. Erari, bawa songsong muri lara, vali. Terus seluruh bok, songsong muri lara. Janda nanti idam medi predan wabi kesana. Medan do, mama dan do atang wina nanti medi nado sedih. Ludiau hasil naji, ngah hasil mesiu. Tu halus alam sih, tu sedih mah, ngah halus alam alam sih, tu halus obiro mian alam sih. Kalau mama dan tu ada wainan, ngah halu, adui tengbai thare, ya masih bu sureka, ngah si dari kuro koma bi obiro soi dalam alam sih lo. Tu ngah halu mama dan padan aku le, ku pesan asih le dalam ngah halu mama papa, ngah halu. Tanahnya tinggi macam tau. Tapi kamu nanti meja na dosa di kongdal yang ngah kongmawi, siapa kujone lah iya tu. Belu jauh alu macam jarang so. Alu ayuh nampu sura mien mien ni taru waswa mien mien nau tu. Ngale yone nama tu le yone nama. Di diari mana mian halai be. Tapi awak diari tetet dapshede. Yone tetet dapshede sura. Tu ma. Tu yang dia alam sih, so yang dia alam sih lah udah solor. Eri ni ne, loga jima, oh si, puan muri alam ya bi si ni ni muiar eh lo solor. Eri mo, eri lo, senam yo yau dalo sih, ah naturi, ya sabiaga, tu miago mana lo si so alam sih dah udah. Ananu kejo, tredamu soalnya macam itu. Ani so, tunggu dah soalnya macam itu. Tapi di temo, alam hatu ruwe. Siapa nanti be? Kono yang nanti lalu baham sih busu ti doa bi. Taman ti tanpa jumi. Bosi do, awik bosi do, awik kampina. Tuak. Bahama soalan biro tunggu sih, lawai masih ruwu. Terus solo lepas, no. Kalau nausum ayah na sentiak, ya sabya, halai dah. Ani zada wisana do nati kasih ni tengah dia. Sehingga lomu tunggu si rade tena kedamu, acangu caca nana ti doa bi, tena makamu sa ti doa. Makai tanah itu pesanai doa bi solusi ini nanti kasih ni tengah di tanah ni pada biro lode kandiari lem siro, no kandiari ya cupi bu siro, wira doto wira ramba tuha di alung coba atomu alung ni lama kian doa biro. Kemam pada di tapi di peni aji lah aji lah tuah saya ni lama ejaan tuah tawa wadiah tetep hasil ni deh lawan ni dua dah dia masih dua dah ni mungsi alam masih dong alam ha saya ni lama ejaan tuah deh saya ni lama ejaan tuah deh jahana bokoh ha na tami itu na om itu kune dhanu sihre bokori kure nijar eh bokori na udah itu wadai muni Berdua orang ane, dua, berdua orang ane, nyane, berdua orang ane, tare, sure, adu iri le tu mah biasa abir. Tando do wida mesro, tingpai de yari, lomah tu mah mesiro bule. Nadi di, nadi rada di, siuze ale mesiu, lu sombi se ale mesiro bule. Siapa bego masa, ya yuze ale mesiu, ya yuze mesiu di dua jam, biase ale mesiro tu. Eri lu, loga jima, nyenjan doare senggu jawame. Aku aga, syuziari sini biro, pisiari sini lu, titro ha sedai pojosa ni jara. Ngaji meyain,
ငါမိသားစုဘာစားမလဲငါလဲတွေဘယ်လိုလုပ်ဆိုင်မလဲဆိုတဲ့ဟာတွေနဲ့ပူပန်သောကမှုတွေနဲ့လောဘကိုအကြောင်းပြုပြီးဒေါသကိုဖြစ်ပြီးတော့ရှံပွဲကြီးစစ်ပွဲကြီးဖြစ်နေတာဟုတ်အဲ့ဒါကိုမြတ်စွာဘုရားကနောက်ဆုံးဟာဒါတွေမရှိတော့မှညင်ချက်မယ်ညင်ညာနဲ့အခါကျတော့ငါအတွက်သူ့အတွက်လို့ခွဲခြားတာမျိုးတွေလုံးဝကင်းသွားတယ်လို့ဆိုတဲ့အကြောင်းနဲ့ဒီကုန်းချုပ်ပြီးဒီအတ္တဌာနတုတ်ကိ
jom dia ada. Tu masuk, tu kaya me, ko masuk, ko kaya me, sura jangu, ya sabjaga. Si lu buat mah, si ko jangju biro, sedai jame, ane thama, di dalam ko hajar apa sebare, di dalam ha, macamah, lihat di dalam silo, wibat najin senle pare, ko jendiane, pada biro le pare. Tanya mu di dalam ko, mahaneri tak, pali do malare, pun ko. Minyak biru, acian apa yang biru, acian biru macam solusinya. Amnya ini biru apa bono? Tanya bono, acian apa yang kulu mat matan layu jarah kama. Ya sebabnya hajar dia hari ini, ane darah di sini nale biru. Mibiru ini nelayan mah, ye cium sini. Raga dia, doa dia, moha dia sura di nyawuni kema dale. Anjinda suraya macam ni lu, kosi kosi dua jam, cincin juga buat ni atau naiknya pasi kumpuli. Siapa cakap? Simpaya, piarui dodo di, tema adinya, piasima dale, neban chandago, yang mau biu nai bado jau, tema adinya, piasi siang, si dan jale ye, tema deve. Sinjimba, yulujayui, amadadana, damadana, daya alurogo, belujabago i, daya romyago, yudilimyaswa, mamadada, ayuntaleye, ajajabago i, Diyaromyako Dadaba Votu Suzurupshe Uzoja Vagoyi Yaneyaku Ato Pyulujayato Ikamudi Nibanchandai Chantapa Shibase Dari Ikamudi Apu bagago, ami apa, apu apa, siapa mama sayi, kebadu kuada, dunia jema, tadua miadua, miya miya, wina bagoi. Kudu miya, kudu yaja kongni piwe, kusai nipsya, chanda jadi, pshidja vaze kongdari. Amaro.